သတင်းပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့သတင်း channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလည်းမစတင်မီကျမတို့ရဲ့ channel လေးကို like and subscribe လုပ်ထားပေးဖို့မမေ့ပါနဲ့ရှင်ပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ပြည်ပနိုင်ငံတွေမှာကြောင်းတက်နေသူတွေအလုံးလုံးနေသူတွေမြန်မာနိုင်ငံမှာပြန်လည်ပြီးစစ်မှုထမ်းရမယ်လို့စစ်ကောင်စီပြောကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်ပနိုင်ငံတွေမှာကြောင်းတက်နေသူတွေအလုံးလုံးသူများအနေနဲ့မြန်မာနိုင်ငံမှာပြန်လည်ပြီးစစ်မှုထမ်းရမယ်ဆိုတော့စစ်ကောင်စီကပြည်ရင်းသတင်းမီဒီယာတခုမှပြောဆိုထားပါတယ်။နိုင်ငံခြားမှာကြောင်းတက်နေသူတွေအလုံးလုံးကင်သူများအနေနဲ့ပြည်သူစစ်မှုထမ်းဥပဒေပုံမှာ15ကကြီမှာပါရှိတဲ့အတိုင်းစစ်မှုထမ်းဆောင်ခွင့်ကိုယာယီရွှေ့ဆိုင်နိုင်ကြောင်းသို့သောထိုသူများအနေနဲ့၎င်းတို့ရဲ့ပညာသင်ကြားမှုပြီးဆုံးချိန်နဲ့အလုပ်တာဝန်များပြီးဆုံးချိန်မှာပုံမှန်15ခါခွင့်နဲ့အညီသတ်မှတ်ကာလပြီးဆုံးတဲ့အထိစစ်မှုထမ်းရမှာဖြစ်ကြောင်းစစ်ကောင်စီကပြောဆိုခဲ့ပါတယ်။တကြံကာလပြီးစတင်မဲ့ပြည်သူများစစ်မှုထမ်းရေးအစီအစဉ်တင်နန်းမက်ဆင်တင်မှာစစ်မှုထမ်းဖို့အကျုံးဝင်သူအမျိုးသား9000ကိုစတင်ခေါ်ယူမှာဖြစ်ပြီးတင်နန်းမက်ဆင်9မှစတင်ပြီးအမျိုးသမီးများကိုခေါ်ယူမှာဖြစ်ကြောင်းသိရှိရပါတယ်။တင်နန်းမက်ဆင်တင်မှာစတင်ပြီးစစ်မှုထမ်းဆောင်ရဲ့အကျုံးဝင်သူပြည်သူအင်အား9000နှုန်းနဲ့နောက်ဆက်ခေါ်ယူသွားမှာဖြစ်တဲ့အတွက်တနည်းလင်းအင်အား6000ရရှိရန်စီမံထားကြောင်းသိရှိရပါတယ်ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ကြောက်တော်အခြေဆိုင်ခမရ384ခမရ385ခမရ386နဲ့တမဌာနချုပ်စကားခ9ထံမှသိရှိရရှိတဲ့လက်နက်ခရံများအစုလိုက်ပြောင်းလဲအေအေကထုတ်ပြပြန်တယ်ဆိုတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်ရခိုင်ဒေသကြောက်တော်အခြေဆိုင်စစ်ကောင်စီအခမရ384ခမရ385ခမရ386နဲ့တမဌာနချုပ်စကခ9ရိုးကိုရခိုင်တပ်တော်ကအပိသက်တိုက်ခိုက်ချိန်မုံပြီးရနောက်မှာတင်းစင်ရရှိခဲ့တဲ့လက်နက်ခရံမီကြောင့်တွေကိုအေအေကရှင်းလင်းထုတ်ပြန်ပြသလိုက်ပါတယ်။ရခိုင်ပြည်ကြောက်တော်မြို့နယ်အခြေဆိုင်အချမ်းဖတ်စစ်ကောင်စီတပ်ရဲ့အမှတ်389အမြောက်တပ်ရင်းကိုဇန်နဝါရီလ14ရက်နေ့မှာ၎င်းခမရ939တပ်ရင်းကိုဇန်နဝါရီလ16ရက်နေ့မှာ၎င်းရခိုင်တပ်တော်မှအပြည့်အစုံသိမ်းပိုက်ရရှိခဲ့ပြီးလက်နက်ခရံတွေနဲ့စစ်သုံးဆောင်ပစ္စည်းအများအပြားသိမ်းဆည်းရရှိခဲ့ကြောင်းသိရှိရပါတယ်။ဇန်နဝါရီလ30ရက်နေ့စစ်ကောင်စီရဲ့စကားခ9လက်အောက်ခံကြောက်တော်အခြေဆိုင်ခမရ384တပ်ရင်းတစ်ခုလုံးကိုစစ်ကောင်စီရဲ့လေကြောင်းအဆက်မပြတ်မယံမနာပြစ်ခတ်တိုက်ခိုက်နေတဲ့ကြားမှာရခိုင်တပ်တော်အရင်ကအပြည့်အစုံသိမ်းပိုက်ရယူနိုင်ခဲ့ကြောင်းဖေဖော်ဝါရီလ2ရက်နေ့မွန်းလွဲ2နာရီအချိန်ကြောက်တော်အခြေဆိုင်ဂျမ်ဘန်စစ်ကောင်စီရဲ့စကားခ9လက်အောက်ခံခမရ386တပ်ရင်းတရင်လုံးကိုရခိုင်တပ်တော်ကအပိသက်သိမ်းပိုက်နိုင်ခဲ့ကြောင်းဖေဖော်ဝါရီလ9ရက်နေ့မှာကြောက်တော်ရှိတပ်စခန်းများအလုံးကိုအေအေကတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်းသိရှိရပါတယ်။နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့ပခုတ်ကူမြို့နယ်ရှိစစ်တပ်ရဲ့ဝါစီစက်ရုံကိုလက်နက်ကြီး drone နဲ့တိုက်ခိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းပခုတ်ကူမြို့နယ်ရှိဂျမန်စစ်တပ်ရဲ့ဝါစီစက်ရုံကိုလက်နက်ကြီး drone နဲ့တိုက်ခိုက်ခဲ့ကြောင်းမကွေးတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ drone လက်ရုံတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုခဲ့ပါတယ်။ဖေဖော်ဝါရီလ13ရက်နေ့ည10:00နာရီခန့်မှာဗိုလ်ချုပ်အောင်ဆန်းမွန်းနေထိမ့်မဲ့အဖြစ်ပခုတ်ကူမြို့နယ်ရှိကျမ်းပတ်စစ်တပ်ရဲ့လနာဆဝါစီစက်ရုံကိုတော်လိုင်းတပ်ဖွဲ့တွေက short range missile 28လုံး drone နဲ့အဖွဲ့ငယ်၄ခွဲခွဲကလက်ဝန်းတက်ခတ်ခဲ့ကြောင်းသိရှိရပါတယ်။ရင်တိုက်ခိုက်မှုတွင်မှမကွေးတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ drone လက်ရုံတပ်ဖွဲ့မှထုတ်လုပ်ထားတဲ့ missile 22လုံးပခုတ်ကူခေတရင်ရှိတပ်ခွဲတက်မှထုတ်လုပ်ထားတဲ့၅လုံးတို့နဲ့ပျောက်ခွဲတက်ခတ်ခဲ့တဲ့အပြင်လနာဆရဲ့ပထမခံစစ်ဆီးဖြစ်တဲ့ချိုင်ချင်းရွာရှိလက်နက်ကြီးစခန်းကို drone နဲ့ဘုံသေးချောင်းလုံးကျဲချတိုက်ခိုက်ခဲ့ပြီးလက်ချင်းရွာအနီးရှိဂျမန်စစ်တပ်ရဲ့လက်နက်ကြီးအထိုင်နဲ့ကင်းမုံတွေကိုလည်းအလင်းငိုင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ဆိုပါတိုက်ခိုက်မှုကိုမကွေတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ drone လက်ရုံတပ်ဖွဲ့နဲ့ညီနောင်မဟာမိတ်များဖြစ်တဲ့ပခုတ်ကူခဲအမတ်ရှိတိုင်ရင်တောက်ခွဲတတော်နဲ့ပူးပေါင်းလှုပ်ဆောင်ခဲ့ပြီးအဂျမန်စစ်ကောင်စီတပ်သားတွေနဲ့လနာဆအတွင်ထိခိုက်ပျက်စီးမှုများစွာရှိပြီးအသေးစိတ်အခြေအနေကိုအတိမပြုနိုင်သေးကြောင်းသိရှိရပါတယ်။ဆလဘီထမတ်တင်ဆက်ပေးခြင်းတဲ့တင်ကတော့တမုံမှာစစ်တပ်ရဲ့လက်နက်ပုတ်ရင်ကိုတိုက်ခိုက်သိမ်းပိုက်ရရှိပြီးစစ်သားအလောင်းလေးလောင်းလက်နက်12လက်နဲ့ခဲယံတွေကိုသိမ်းဆည်းရရှိတယ်ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းတမုံမှာစစ်တပ်လက်နက်ပုတ်ရင်ကိုတိုက်ခိုက်သိမ်းပိုက်ရရှိပြီးစစ်သားအလောင်းလေးလောင်းနဲ့လက်နက်ခဲယံများပြားသိမ်းဆည်းရရှိကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကဝန်ကြီးဌာနကတင်ထုတ်ပြန်ထားပါတယ်။ဖေဖော်ဝါရီလ13ရက်နေ့စကိုင်းတိုင်းတမူးမြို့နယ်အောင်စင်ရဆစ်စကန်မှာဆုတ်ခွာလာတဲ့ဂျမ်ဘတ်စစ်တပ်အမတ်89ချင်းလင်းတရင်မှတပ်ဖွဲ့တွေထံကိုဟောင်းမင်းမြို့ရှိစစ်တပ်ကစစ်ကူနယ်လက်နက်ခဲယံများပေးပို့တဲ့လက်နက်ပုံရင်ကိုအမတ်တပ်စစ်တွေကပြည်သူ့ကာကွယ်ရေးတပ်မတော်တရင်တပ်ဖွဲ့များကဂျာပြစ်တိုက်ခိုက်သိမ်းပိုက်နိုင်ခြင်းဖြစ်ကြောင်းသိရှိရပါတယ်။
ဆိုပါတိုက်ခတ်မှုတွေမှာကြော်လိုင်းဘက်မှတိုက်ခိုက်ဆုံးရှုံးမှုမရှိဘဲစစ်တပ်ထံမှအလောင်းလေးလောင်းပစ္စတိုနှစ်လက်စစ်သည်နဲ့3လက်လက်နက်ငယ်9လက် RPG ပုံသင်း12လုံး 9.62G 4,900 တောင်း 5.56G 11,900 ကျောက်ကာမိုင်ကြီး980တောင်း3မျိုးကြီး190တောင်းသိမ်းဆည်းရရှိကြောင်းသိရှိရပါတယ်ထမတင်ဆက်ပေးခြင်းတဲ့တဲ့ငါတော့ပြည်သူစစ်မှုထံဥပဒေပေါ်တက်တွင်းကန့်ကွက်မှုများရှိနေတဲ့ဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်ပြည်သူစစ်မှုထံဥပဒေကိုအယဝရီတိုင်းပသိမ်မြို့အနောက်တောင်တိုင်းစစ်ဌာနချုပ်ရှိအောက်ခြေစစ်တပ်သားတွေနဲ့စစ်မှုထံဟောင်းတွေကအချက်နှစ်ချက်နဲ့စတင်ကန့်ကွက်နေရလို့တက်တွင်းတဲ့ရှင်းပြထံမှသိရှိရပါတယ်ပြည်သူစစ်မှုထံဥပဒေအရစစ်သားအသစ်တွေကိုတာမန်စစ်မှုထံတန်နှစ်နှစ်ပြည့်လင်းထောက်ခွင့်ပြုထားတဲ့အတွက်လက်ရှိတမရတော်သားတွေကိုလည်းနှစ်နှစ်ပြည့်ရင်ထွက်ခွင့်ပေးရတဲ့အရာရှိသားသမီးများကနိုင်ငံခြားထွက်နေပြီ။အောက်ခြေအဆင့်စစ်မှုထံသားသမီးတွေသာစစ်မှုထံရမယ်ဆိုတဲ့အချက်ကိုလည်းမခံနိုင်ကြောင်းအရာရှိသားသမီးတွေကိုလည်းစံပြအနေနဲ့စစ်မှုထံခံရမယ်ဆိုတဲ့အချက်တွေနဲ့ကန့်ကွက်နေကြခြင်းဖြစ်ပါတယ်။ပြည်သူစစ်မှုထံဥပဒေမှာအရွှေရပေးနိုင်ရသားလိုက်စစ်မှုထံရမှာဖြစ်ပြီးစစ်တပ်အရာရှိသားသမီးတွေစစ်မှုထံရကွင်းလွှတ်ခွင့်ပြုပြီးဆိုပါကရင်းဥပဒေကိုထောက်ခံမှာမဟုတ်ဘဲအတင်းကျပ်လှုပ်ဆောင်မှာကဗက်ပြောင်းမယ်ဆိုတဲ့အတိုက်ခံများဖြစ်ပေါ်နေရလို့စစ်တပ်အတိုင်းဝိုင်းနဲ့ဤဆက်သူတဦးကပြောကြားခဲ့ပါတယ်စစ်မှုထမ်းဟောင်းနဲ့အောက်ခြေအစစ်စစ်မှုထမ်းတွေရဲ့သားသမီးတွေကိုကြားလို့စစ်မှုထမ်းပေါ်ညွှန်ကြားတယ်အရာရှိသားသမီးတွေကိုကြားလို့နိုင်ငံခြားပို့နေပြီဒါကိုသူတို့အနေနဲ့ကြားတော့မခံနိုင်ဘူးအဲ့ဒါကြောင့်မလို့တပ်တွင်းမှာအချင်းချင်းနဲ့ကန့်ကွက်နေကြတယ်တရားဝင်စာထုတ်တဲ့အဆင့်မျိုးတော့မလျှောက်သေးဘူးအချင်းချင်းနဲ့မညီညွတ်ကြတော့ဘူးလို့ဆိုခဲ့ပါတယ်အဖက်ဘက်ကဆိုးရွားလာတဲ့စစ်ကောင်စီတပ်အနေနဲ့အဆင့်အားပြန်လည်ဖြစ်တင်းမှုစူးစမ်းနေပေမဲ့တပ်ဖွဲ့မှတပ်တွင်းထောက်ခံမှုနှဲပါတဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ CTN ဗိုလ်ကြီးညီတူတာကပြောကြားခဲ့ပါတယ်။၎င်းကအခုနောက်ပိုင်းစစ်တပ်ရဲ့အခြေအနေကတော်တော်လေးကိုဆွဆွေရဖြစ်လာတဲ့အချိန်မှာအရာရှိကြီးအဆင့်မပြောနဲ့။ပုံမှန်အရာရှိအဆင့်အခြားဆင့်တွေတော့မှသူတို့သားသမီးတွေကိုလုံးဝမထည့်ကျင်ကြဘူး။ခတာကပါလဲဆိုတော့သူတို့ရဲ့ချက်လက်တွေအားလုံးကစစ်ကောင်စီစီမှာရှိနေတဲ့အဲ့တော့သူတို့ကဖိအားပေးအခံရဆုံးဖြစ်လာတာပေါ့။အဲ့တော့အဲ့လိုမျိုးကိုယ်တိုင်စစ်မှုထမ်းရတာတော့မဟုတ်ဘဲနဲ့။သားသမီးတွေပါစစ်မှုထမ်းရတာမျိုးဖြစ်လာတဲ့ဆိုရင်ဒီစစ်တပ်ကတရားမျှတမှုရှိလားမရှိလားဆိုတာပေါ်လွင်တာပဲ။ဒါကတက်ထဲမှာရှိတဲ့အရာရှိတွေစစ်သည်တွေစစ်သားမိဘတွေသူတို့စဉ်းစားဖို့အချိန်မဲလို့ဆိုပါတယ်။ပသိမ်မြို့နယ်အတွင်းညာ9နာရီနောက်ပိုင်းတွေ့ရှိသူတွေကိုဖမ်းဆီးရန်စစ်ကောင်စီတပ်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေကိုညွှန်ကြားထားတယ်လို့ဒေသခံတွေစီကသိရှိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ12ရက်နေ့ည10နာရီကျော်ခန့်မှာပသိမ်မြို့ဖျားကြီးကောင်းဘာမှပြန်လာတဲ့လူသမား3ဦးဖမ်းဆီးခံခဲ့ရပြီ။ယခုချိန်ဒီဆက်သွယ်ပြတ်တောက်နေလို့ဒေသခံများထံကသိရှိရပါတယ်။နောက်ထပ်တမန်တက်ဆက်ပေးခြင်းတဲ့တဲ့ငါလို့စစ်ကောင်စီရဲ့စစ်မှုမထမ်းမနေရဥပဒေကြောင့်ပြည်ရင်းမှလူငယ်အများပြားပြည်ပနိုင်ငံများကိုထောက်ခံဖို့အပြင်းထန်စူးစမ်းနေကြပြီးစစ်ကောင်စီကပြည်ပအလောက်ခံများရာရင်ပိတ်ပင်နေဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်။ကျမစစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေကြောင့်ပြည်ရင်းမှလူငယ်တွေပြည်ပနိုင်ငံတွေကိုထောက်ခံရင်အပြင်းထန်စူးစမ်းနေကြပြီးစစ်ကောင်စီကလည်းပြည်ပအလုံးခံများကိုရှာရီပိတ်ပင်လိုက်ကြောင်းပြည်တွင်လုံခြုံအေဂျင်စီတစ်ခုရဲ့တာဝန်ရှိသူတူကပြောဆိုခဲ့ပါတယ်။ထိုင်း MOU တွေခဏရပ်ဆိုင်ထားတဲ့မလေးရှား၊ဂျပန်၊စင်ကာပူနဲ့အခြားအလုံးခံတွေလည်းရှာရီဆိုင်ငံ့ထားတယ်။အမိတ်စာရောလက်ထဲမရသေးဘူးပြည်ပအလုံးခံအေဂျင်စီအဖွဲ့ချုပ်ဘက်ကထုတ်တာလူ့သမားဝင်ကြီးဌာနကနေညွှန်ကြားတယ်လို့ပြောတယ်။မနေ့ကအဲ့ဒီလိုညွှန်ကြားတယ်လို့ပြောတယ်။အလုံးတွေကခဏရှာရီပိတ်တာစီကံချက်အစ်စ်တွေနဲ့ပြန်ဖွင့်ပေးမယ်ပြောတယ်လို့ရန်ကုန်တိုင်းကမာရွံ့မြို့နယ်မှာပြည်ပအလုံးခံအေဂျင်စီတစ်ခုမှတာဝန်ရှိသူတူကရှင်းပြခဲ့ပါတယ်။လက်ရှိမှာပြည်ပနိုင်ငံများဖြစ်တဲ့ထိုင်းမလေးရှားစင်ကာပူအပါအဝင်ပြည်ပနိုင်ငံတွေကိုသွားရောက်ဖို့စူးစမ်းနေကြတဲ့လူငယ်များစွာရှိနေကြပြီး၎င်းတို့ရဲ့မိဘများကိုယ်တိုင်သားသမီးတွေကိုပြည်ပကိုအမြန်ဆင်လွတ်လို့ကြားလို့စူးစမ်းနေကြကြောင်းနိုင်ငံကူလက်မတ်မောင်ခိုစိန်းနှုံးများလဲပေါ်ပေါက်နေပြီးနိုင်ငံကူလက်မတ်ကိုရှပိုင်းအတွင်းအပီစီငွေကျပ်သိန်း30ကျော်ဈေးပေါက်နေကြောင်းသိရှိရပါတယ်။နိုင်ငံကူလက်မတ်ကို3ရက်အတွင်းအပီသိန်း30လို့ပြောတဲ့ပုံကြော်ပေးတာရှေ့ကတင်ထားတဲ့သူနေရမှာကိုကအစားထိုးဝင်ပြီးနိုင်ငံကူလက်မတ်ထုတ်တာပွဲစားတွေကသိန်း30တောင်းနေသူတို့နဲ့ရဲတွေနဲ့ချိန်ထားတဲ့ကျူအားဆောင်စရာမလိုဘူးရှေ့မှာရှောက်ထားတဲ့သူတွေနေရမှာကိုကအစားထိုးဝင်ပြီးချက်ချင်းထွက်အောင်လုပ်တာလောက်တဲ့သူတွေနဲ့လုံနေကြတဲ့ရလာလဲရသွားကြတယ်လို့ဆိုပါစနစ်ကြောင့်သိရှိထားသူသတင်းရှင်းမြစ်ကဆိုခဲ့ပါတယ်။လက်တလောပြည်ပနိုင်ငံတွေကိုလေချောင်းလန်းကတစ်ဆင့်တရားဝင်သွားရဖို့စူးစမ်းတဲ့ကဲ့သို့အောင်လန်းကတစ်ဆင့်သွားရမှုများလည်းများပြားကြောင်းသိရှိရပါတယ်။ထိုင်းဘက်ကတာချီလေးကနေတစ်ဆင့်သွားတာများတဲ့မြရီဘက်ကတော့တိုက်ပွဲတွေနဲ့ညအိညက်နေအစင်းတက်သွားရတော့လူနေတယ်။ရှိတော်ရှိရဲ့ရန်ကုန်ကနေတာချီလေးကနေလေရင်စီးပြီးတာချီလေးကနေဝင်တာချင်းမအတီတက်လို့ရှာတော့အဲ့ဒီလမ်းဘက်ကနေလည်းဝင်နေကြတယ်။အဲ့တော့ထိုင်းဘက်ကိုနှစ်ပတ်ဝင်လို့ရှာတော့အဲ့ဒီကလည်းအတော်ကိုသွားနေကြတာ
အလုံးမျိုးထိုင်းမြန်မာကုန်စည်ပို့ဆောင်လုပ်ကိုင်သူတွေကဆိုခဲ့ပါတယ်။ဒါပြည်တနင်္လာရီတိုင်းမှာလည်းဖေဖော်ဝါရီလ10ရက်နေ့ကစတင်ပြီးပြည်သူ့စစ်မှုထမ်းဥပဒေကြေညာချက်ထွက်ပြီးနောက်ပိုင်းမှာပြည်ပကိုလူငယ်တွေတဟုန်တို့ထွက်ခွာနေကြကြောင်းသိရှိရပါတယ်။ဒဝဲမျိုးနယ်မှာအရှိတောဒေသနဲ့ဇလမ်းမတရားမဝင်ဝင်ရောက်သူ9ဆအထိများပြားလာကြောင်းရခိုင်ကတရားမဝင်လမ်းမ30နဲ့ဆက်ဖြတ်ကြဝင်ရောက်သူတရားကိုလူ100နီးပါးလောက်ရှိရာမှာရခိုင်ကတရားရင်လူငယ်1000ဝန်းကျင်ထိထားနိုင်ငံကိုသွားရောက်နေကြကြောင်းသိရှိရပါတယ်။မနေ့ကဆိုတရားတဲ့1000ကျော်တဲ့အကြီးကျယ်ကိုဝင်နေကြပြီဗျ။ကားနေဆိုအပြည့်ပဲလို့ဒဝဲထိခိလန့်ပေါ်ရမန်စုရမာနေထိုင်သူတို့ကပြောဆိုခဲ့ပါတယ်။ထိုင်နိုင်ငံကိုထွက်ခွာနေကြသူတွေမှာလူငယ်မျိုးသားမျိုးသမီးတွေဖြစ်ကြောင်းလမ်းပေါ်မှာစစ်စင်းဆောင်ရွက်နေတဲ့ပြည်သူ့ကာကွယ်ရေးဘော်တို့ကဆိုပါတယ်။တဝန်တီကိလမ်းပေါ်မှာစစ်ကောင်စီကလေးခုထပ်မနေရှိပြီးငွေကြေးတောက်ခံမှုများရှိပေမဲ့တားဆီးမှုမရှိကြောင်းဒေသခံပြည်သူတွေကဆိုခဲ့ပါတယ်။ထိုင်းပြည်မှာနေဆက်မျိုးဖြစ်တဲ့ကော့တောင်မျိုးနယ်မှာလည်းပြည်ပထောက်ခံသူများပြားရှိနေပြီးလေးစိတ်မှလူလက်ပိုင်းအရွယ်များကြိတ်ကြိတ်တုံ့နေကြကြောင်းသိရှိရပါတယ်။ပုံမှန်ဆိုရင်ကောင်စီရောင်းနေတဲ့သူတွေဈေးဝယ်ထွက်မယ်ပြန်လာမယ်အဲ့လောက်ပဲရှိတာဗျ။အခုတော့လူဦးရေဘလောက်ထွက်တယ်ဆိုတာကိုပဲမပြောနိုင်တာ။ပေးကြိတ်လေးတွေဆိုတာလည်းမနာရဘူးလူတွေဆိုလည်းတုံ့နေတာပဲလို့ကော့တောင်မျိုးကန်မျိုးသားတူကပြောကြားခဲ့ပါတယ်။ထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့မော်တော်မြို့မှာလည်းလူငယ်များနယ်စပ်ဖြတ်ကျော်ထွက်ခွာနေကြကြောင်းအလားတူရှေးဖြူမြို့နယ်နဲ့ပုတ်ပြင်းမြို့နယ်တို့မှာလည်းနယ်စပ်ဖြတ်ကျော်ထွက်ခွာမှုများရှိနေကြောင်းသိရှိရပါတယ်။အိမ်နောက်မအားလိုက်ရဲ့ခြေလန်းကဘာလဲဘယ်လဲဆိုတဲ့တော်လိုင်းစာရေးဆရာရဲ့ရေးသားထားမှုကိုတင်ဆက်ပေးပါမယ်။သကောင်စင်းအရာကြား 6.1 တန်းနဲ့မ 9.3 တန်းရှိတဲ့ဆရာခန်းတို့လောက်စုစည်းနိုင်အင်အား 3,000 ခွဲလောက်ရှာမယ်။ဒါအပြင်တနေ့ကိုအယောက်900ဘော်တာဆွဲရင်တစ်လကိုလူ 6,000 မှအဲ့နဲ့ဆိုရင်တသိန်း4000ကျော်ဒီအင်အားကိုရရင်မပြုတ်နိုင်ဘူးလို့မအားလားနဲ့စစ်ဘိုလ်ချုပ်တွေကစိတ်ကူးရှင်ထားပါတယ်။မအားလားစစ်တပ်ဟာ3နှစ်အတွင်းမှာတနည်းကိုပြန်ပြန်အသိ50နဲ့တွက်ရင်6000ကျော်လောက်ကိစ္စပြတ်သွားပါပြီ။လက်နက်ချာလာထွက်ပြေးတာစီတီအန်လုတ်တာတွေက3000ခွဲကျော်ဒါကြောင့်မအားလားစစ်တပ်ဟာတိုက်ခိုက်ရေးစစ်သားတသိန်းလောက်မျိုးတုံသွားရရှာပါတယ်။ဒီတော့အင်အားတွေရဖို့မဖြစ်မနေကြိုးပမ်းရတာပါ။ဒီတော့ကပထမဆုံးထောင်ချနေတဲ့စစ်သား650လောက်ကိုမလုံးနေပေးပြီးရှီရန်ကိုပို့တယ်။နှစ်ဖက်တော်မခံရှာဘူးအကုန်ပလုံနာမယ်အဲ့ဒီနောက်ထောင်ထဲကနှစ်ကြီးသမားတွေရာဇွတ်သမားတွေကိုမလုံးနဲ့ပေးပြီးပြူရဲဖြစ်လောက်ခိုင်းပြန်တယ်ဒါလည်းပြောင်းပြန်တာပဲအခုစစ်မှုထမ်းဥပဒေထုတ်တဲ့စစ်တဲကိုဖမ်းထည့်မဲ့ဗဟိုကော်မတီလဲဖွဲ့တဲ့တကြံပြင်းစာဖမ်းမဲ့တင်းနဲ့တခါဆင်းရင်တေကန်စစ်သားအယောက်9000အထိမအားလားကတေချာမောက်ထုတ်လုပ်ပါမယ်ဒါပြေအချင်းပြင်းမူးယူနေတဲ့ရဲတွေကိုဂျူတီချိန်မှမမောက်နေလို့တာဝန်မထမ်းဆောင်ရင်အရေးယူမယ်ဆိုပြီးဥပဒေနဲ့ချင်းချောက်ထားပြန်ပါတယ်ဒီလောက်ဒုက္ခပေးရတော့အားမရသေးဘူးထင်မှစစ်မှုထမ်းဟောင်းတွေကိုအရန်တန့်ပြဥပဒေထုတ်ပြီးထပ်ခေါ်ပါတယ်မလာရင်ထောင်သုံးနေချမယ်တဲ့ကြီးတော်ကြီးမအရွယ်တွေကိုရှောက်မှလူကြားတွေတော့မသွားရဲရှာတော့တဲ့တကယ်စစ်သားဟောင်းကြီးတွေကိုသေရင်နဲ့အတင်းဆွဲချနေရပါဒါတွေကိုကျင့်မအားလားရဲ့ပလန်ကလူအင်အားရရှိရေးပဲဟိုတော့ကမဲသဝတို့မနဲ့ပလောက်တို့ကိုစစ်ဆင်ခဲ့တယ်လို့မျိုးလူလိုင်းလုံးစစ်ဆင်ရေးကြီးတွေလှုပ်ပြီးသေခြင်းတလောက်သေချနောက်ကနေတနက်နဲ့ထောက်ပြီးရှေ့ကိုဆိုအတင်းမောင်းတင်မဲ့ပြူဟာကိုကျင့်သုံးတော့မှဖြစ်တယ်လက်ရှိကောင်းလင်းကိုကြည်ပါပြူရီထောင်နေကြီးသမားတွေနဲ့ပေါ်တာသမားတွေကိုမူရစ်စေးတွေကျွေးပြီးရှေးကနေအတင်းတက်ခိုင်းနေအသက်လုံးအတင်းတက်ခိုင်းပါတယ်ဒါကြောင့်ဘောမတွေကျင်းတဲ့လို့စိုးရိမ်စရာမရှိဘူးလို့တကြံကြော်မခေါ်မလို့တခါခေါ်မလူ9000မဲတို့စစ်မှုထမ်းပြီးနှစ်နှစ်နေပြန်ထွက်လို့ရပြီတို့ရှေးရန်ကိုမပို့ပဲကိုရက်ကိုရမှာပဲနေထိုင်ခိုင်းပါလို့စားတဲ့ခြင်းတွေကိုမယုံစားမိပါလိမ့်နဲ့ဘောမတွေဆိုတာအချင်းချင်းတော့ကျင်းထက်တဲ့ကောင်တွေပါနာခက်ကသေးတဲ့ပုံနဲ့တရုတ်နိုင်ငံမုံတိုင်းတော်ကတိတဲ့ပုံတွေကိုရခိုင်မှာရခိုင်နေတက်လို့တေးရတဲ့သူတွေအဖြစ်ချင်းကိုအတောက်လိုက်ပြန်ထည့်ကြတဲ့လူစားမျိုးတွေပါနောက်ဆုံးသူတို့ရဲ့အဘတက်ချုပ်ကြီးမဲအောင်လိုင်းကိုပဲကြည့်စစ်ဖို့ချုပ်ကြီးလုပ်ပြီးဘယ်တော့မှစကားတီးခဲ့ဘူးလို့လဲအမြဲတမ်းဖင်ပေါက်နဲ့ပါဇက်ပေါက်နေရလွဲပြီးပြောနေတဲ့ကောင်ကိုရှုံရှုံဆဆသွားမလုပ်ကြပါနဲ့အသေးခံလူလုံးစားတဲ့ပါသွားလို့မျိုးကန့်သွားပါလိမ့်မယ်ဒီတော့မင်းမြန်ဆဆန်ပီတီရဲ့ထဲသားဝင်ကြတိုင်းမျိုးကိုကဲတင်ကြဒီကောင်တွေစစ်တက်တွေမရှိမှဒီတိုင်းမျိုးဒုက္ခတွေကလွတ်မယ်ဆိုပြီးတော့ရှင်းသားထားတာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်တွေကိုကျေးဇူးတူးတင်ပါတယ်။နောက်တန်းပြည်ရင်းပြည်ပသတင်းတော်လိုင်းပတ်တော်သားရဲ့သတင်းနဲ့အတူတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေ။